ကျွန်တော်မိဘတွေအကြီးအကျယ်လုပ်ပေးဖို့အတွက်ကျွန်တော်မိဘတွေအကြီးအကျယ်အဲ့လိုအကြီးအဲ့လိုမျိုးလုပ်ပေးဖို့လည်းမတောင်းဆိုဘူးကျွန်တော်အနေနဲ့ဟိုစေတနာပိုင်သူတို့တွေမော်ဒီတထုတ်ပဲဖြစ်ဖြစ်အမေတို့ကပေးရင်သူတို့ကပြောနေတာဟုတ်ပလန်တော့ပြောပြလို့မရဘူးလေနော်အဲကျွန်တော်မှမောင်နှမသားချင်းနေရှိရဲ့သူတို့အတွက်စိတ်ရပြီဆိုရင်တော့ကျွန်တော်အကြီးတယောက်အနေနဲ့ရှင်းအေးပါပဲကျွန်တော်ငင
งท่านสองกันยาเลยไอ้เสด็จนับปีนับไปสิจอดได้บ่มาลุงเอ๋ยสิจอดบ่เนาะไอ้มาเนี่ยงับว่าตุ๊ดละมาหมอบุสุดเลยสิเนี่ยจนเรายังคงตุ๊ดละกันเลยไอ้มาตักขึ้นมาเลยบ่ว่าจริงเลยส่วนเนี่ยจนเราพิจารณาเงี้ยเลยแค่แค่เรื่องใหญ่จงเงี้ยเลยทำไมแม่จนเราชราบ่จนเรายัดดีบีอ่ะจนเราตะเกียบผิวสีตอนนี้ชากันเลยยามันทำยาบ่เนาะกูเจนี่ได้ขายไม่หนีตรงมาโอ้จนเราทำไม่ได้พูดกันได้ประสานกูเจนี่ชีตรงไปยศีเลยกูเจนี่ชีตรงไปกูกูဆိုတော့အော်ဒီရန်ကုန်တော့လာတဲ့အချိန်မှာတရုတ်ဆောင်ဖြစ်သွားတယ်ပေါ့နော်အခုဖြစ်သွားတဲ့အချိန်မှာကျွန်တော်ပြီးပါတော့ကျွန်တော်တက်နိုင်တဲ့ဟိုအမောင်လေးကိုကျွန်တော်ပေးဆက်တယ်ကတော့တယ်ဒါပေမဲ့မျက်စောဖျားတော်မှာနှုတ်တလုံးမှုပဲကြည်တာဟိုကျွန်တော်တို့အနေထားနေရတော့ဟိုနှုတ်တလုံးမှုပြောနေတစိပူတော်ကြည်မှာမကြည်မှာမဟုတ်ဘာလို့လဲဆိုတော့အများကြီးလိုတယ်မိဘကျေးဇူးဆက်ဖို့ဆိုတာကျွန်တော်မှန်းတော့မှန်းရဲပါဘူးအော်ဒီကတော့မိဘစိတ်ချမ်းသာအောင်ထားမယ်အမေစိတ်ချမ်းသာပြီးရောအလုံးမလဲအမေပါစိတ်ချမ်းသာကျွန်တော်ပါဖြစ်ရှင်လဲကျွန်တော်ပါတစ်ခုလုံးပဲကျွန်တော်အဲ့အလုပ်တစ်ခုဒီမှားလားမှားလားအမေစိတ်ချမ်းသာမလားစိတ်ချမ်းသာပြီးပြီအချက်ဆုံးတော့ကျွန်တော်မဖြစ်နိုင်ဘူးသူ့အချက်ဆုံးကသူ့သမီးတွေအဲ့ဒီမှာကျွန်တော်မပါတော့ကျွန်တော်အကြီးဆုံးဆိုတော့အမေနဲ့ကျွန်တော်နေရဟိုဘာဖြစ်နေတာဟိုမောင်နှမလို့ဖြစ်နေတဲ့ခါကျတော့အဲ့လိုချစ်တော့ချစ်မှာပေါ့နော်ဒါပေမဲ့ကိုယ့်ကိုခိုင်ယူတော့မချစ်ဘူးလို့ထင်တာပဲตัวตู้เยตาเยอังเกงเยไอ้โหลตาตะมี่ญาติปู่ชิ่มเหมือนโดทีเนเนาะอำเภอตะยาก็อะมะโหอเมอตั่วก็รออกุฉินนี่แหละตะเนตะคาปี้เสร็จตัวเวปี้ตรงเวนอกไปแล้วอ๋ออเมตั่วส่วนเนาะจนบัวตะคูตรงเลยเยเลยเปียอ่าชินๆเลยเว